မြကြီးနားမှာအေဟာဝတီမြေကြီးဟာဆက်လက်ပြီးတော့ကြီးနေအောင်မှဖြစ်တယ်လို့မိုးစလာကသတိပေးလိုက်ပါလေ။အခုဇူလိုင်ပထမတစ်ပတ်အတွင်းအေဟာဝတီမြေကြီးဟာမြကြီးနားဗမော်ရွှေကူကတာတပိတ်ချင်းမန္တလေးစကိုင်းမြို့မှာ6ပေမှာ10ပေခန့်ပခုတ်ကူညောင်ဦး6မင်းဘူးမကွေအောင်လန်းပြည်မြို့မှာ10ပေမှာ12ပေခန့်စိတ်သာဟင်္ဒရာစလုံးမျိုးတွေမှာ4ပေမှာ5ပေခန့်မြင့်တက်နိုင်တယ်ဆိုပါလေ။အလားတူချင်းတို့မြေကြီးဟာကန်ဒီဟုံးလင်းဖောင်းပြင်မွန်လိုက်ကလေးဝအမင်းကြီးကဏီမုံရွာမှာ10ပေမှာ13ပေခန့်လက်ရှိရေမှတ်တမ်းမြင့်တက်နိုင်တယ်လို့မိုးစလာကသတိပေးချက်ထုတ်ပြန်ထားပါတယ်။ကချင်ပြည်နယ်မြကြီးနားမြို့မှာအေယော်ရီမြေဟာစိုးရင်ရေမှတ်ထ1200စင်တီမီတာထက်4ပေကျော်မြင့်တက်လာရရက်ကွက်အများဆုံးမှာရေကြီးမှုတွေဖြစ်ပွားနေပါလိမ့်။ပေးမိတဲ့သူတွေလည်းအများအပြားရှိနေတယ်လို့ဒေသခံတွေကပြောပါတယ်။ရေကညာကလေးကနေတဖြည်းဖြည်းနဲ့တက်လာတာကျင်းကျင်းနဲ့တက်လာတာမိုးကလည်းအဆက်မပြတ်ရတော့မနေ့ကျတော့ပိုဆိုးသွားပြီမနေ့ကျတော့ကိုနူးကိုကြည့်လိုက်တော့အိမ်နဲ့ကုန်းလုံးကခေါင်းလောက်နီနီရေတွေကိုဖြစ်နေပြီတော်တော်လေးကိုဒုက္ခရောက်နေတယ်နှစ်ထန်းအိမ်နေလောက်ပဲအောက်ထက်လောက်မြုပ်တာအပေါ်တက်တွေတော့သိမ့်မလွတ်တော့ဘူးတချို့နေနဲ့အိမ်နေဆိုမြုပ်ကုန်ပြီလို့ဒေတာခံတွေကပြောပါလိမ့်အဲ့ဒီလိုမျိုးရုပ်တရက်မြည်ရမြင့်တက်လာမှုကြောင့်အိမ်မှာပိတ်မိနေတဲ့သူတွေလည်းရှိတယ်လို့သိပါတယ်တရအတွင်းစိုးရင်မှထက်၄ပင်ဒီပါမင်းတက်လာတဲ့အတွက်ကြောင့်တော်တော်လေးထိတ်လန့်ရတယ်ဆိုပါလိမ့်လက်ရှိကယ်ဆယ်ရေးမှာလူဝင်အားလိုအပ်ချက်အပြင်ကယ်ဆယ်ရေးစက်တက်ရင်လိုအပ်ချက်ကြောင့်လေကုန်းရက်ကအပေါင်းဝင်ရေစည်းတန်တဲ့နေရာကပိတ်မိပြီဆိုရာချီကိုမကယ်နိုင်ဖြစ်နေတယ်လို့အေယာဝတီကူနာလူမှုကွန်ရက်အသင်းတာဝန်ရှိသူတွေကပြောပါလိမ့်ကျွန်တော်တို့မှာလက်နဲ့လော်တဲ့လေပဲရှိတယ်မိသားကလည်းစက်တက်လေနဲ့ကယ်ပေးနေမိဒီဘက်ရက်ကကယ်ရင်ဟိုဘက်ရက်ကသွားဖို့မရှိဘူးတော်မင်းမြောင်မင်းမကင်တိုင်းအဲ့လိုအခက်ခဲတွေဖြစ်နေတယ်လို့ဆိုပါတယ်ရမ်ဘူရောက်ကွက်မှာလည်းမိသားစုနဲ့တူပိတ်မိနေတဲ့မျိုးသမီးတူကလူမှုကွန်ရက်ဆောင်ရွက်နာကနေအကူအညီတောင်းနေတယ်လို့မြကြီးနားတင်းနေမှာလည်းနေအိမ်ရေမြုပ်နေမှုကြီးကြောင့်မျက်နှာချက်ပေါ်ကတ်နေရတယ်လို့အကူအညီတောင်းရေးသားမှုတွေရှိနေပါတယ်ရေလွင့်ရဖုံးတော်ကြီးကြောင့်ကိုနေရာရွှေ့ပြောင်းနေထိုင်သူတွေဟာလည်းစားရေးတောက်ရေးအခက်ခဲတွေကြုံနေရတယ်လို့လူမှုကွန်ရက်အဖွဲ့တွေကပြောပါတယ်လက်ရှိအချိန်ထိဘေးလွင့်ရရွှေ့ပြောင်းသူ1600ရှိသေးပြီးနောက်ထပ်အများအပြားဆက်ရှိနေအောင်မယ်လို့ပြောပါတယ်ဖုံးကြောင်းတွေကလည်းရုတ်တရက်ဒီအချိန်တွေကရှောင်းတခင်ဖြစ်လာတော့ဘလို့မှမတက်နိုင်ဘူးလေဆရာတော်ဖရာတွေကလည်းကြောင်းမှရှိတဲ့ဒီသမင်းဟင်းနေနဲ့ပဲကျူးရတာပေါ့ဒါမှမဟုတ်ရိတ်ခါလည်းလုံလောက်မှုမရှိဘူးလို့ပြောပါလေဒီမနက်ပိုင်းဆိုရင်အေယာဝတီမြေဟာတော်တော်လေးကိုတက်လာတယ်ဆိုပါလေမြကြီးနားမြို့ရဲ့ချက်ပေါင်ချမ်းမြို့တကြီးရံဘူးလေကုန်းကချင်စုမြို့မရက်ွက်တွေပေါင်းဝင်မြကြီးနားမြို့မှာဇေယျထဲမှာရေတွေကအလုံးကြီးနဲ့ဝင်နေပါလေမြကြီးနားမြို့တစ်ဖက်ကဝိုင်းမုံမှာလည်းအေယာဝတီမြေအကြောင်းရေကြီးရေရှမ်းမှုတွေဖြစ်နေပြီးမြင်းအနီနာရက်ကွက်ကဒေသခံတွေဟာဘေးလွတ်ရာကိုရွှေ့ပြောင်းနေရတယ်လို့ဆိုပါတယ်မေခနဲ့မလိခမြင်းအထက်ပိုင်းဒေသတွေမှာ၅ရက်ဆက်တိုက်မိုးသီးထန်စွာရွာသွန်းခဲ့တဲ့အတွက် AOD မြင်းအမြင့်တက်ကမြကြီးနားဝိုင်းပေါ်ချီဖွေပူတာကိုဆွန်ဘရာဗန်တနိုင်းလိုမျိုးရေတွေဝင်ရောက်လာတာပဲဖြစ်ပါတယ်အိမ်ခေါ်မိုးလောက်ထိမြုံနေပြီးကယ်ဆယ်ရေးတွေလည်းကူညီပေးနေပေမဲ့မကာမိသေးဘူးရေပင်းရှောင်တဲ့လူတွေထောင်ချီဝင်နေတယ်အနေမရက်ွက်တွေပိုဆိုးတယ်လို့ဒေသခံတွေကပြောပါတယ်ဒါ့အပြင်ရှမ်းစုတောင်ရှမ်းစုမြောင်မြို့မမင်းရဲ့မြို့သစ်ရွှေဆက်တက်ကုန်းအေးရအဆရှိတဲ့အနေမရက်ွက်တွေကရေနစ်မြုပ်မှုကလည်းပိုမိုဆိုးဝါးလာတယ်လို့သိရပါတယ်အေအော်ဒီမီဟာဒီနေ့နေ့လဆနှစ်ထိုင်ခွဲတိုင်းထားချေရစိုးရေမထက်တော်တော်များကြုံလုံနေပြီးအနည်းဆုံး၄ပင်ဒီပါတော့ရှိတယ်လို့သိရပါတယ်မိုးတီထံသောရသူမင်းမြည်အမြင့်တက်လာတဲ့အတွက်မြကြီးနာပူတာအိုလမ်းမှာရှိတဲ့ဖုံကျန်းတံတားနဲ့တန်ကြတံတားဤတောင်ပြိုပိတ်ဆို့မှုတွေလည်းဖြစ်နေပါလေမြကြီးနာမျိုးမြည်ကြီးမှုဟာ2004ခုနှစ်မှာ1407စင်တီမီတာထိဆန်ကျင်နေမြင့်တက်ခဲ့ပါလေအခုတိုင်းမြည်ဆက်လက်မြင့်တက်လာရင်2004ခုနှစ်ဆန်ကျင်ကိုကျော်ပြီးမြည်ဟာပုံမူကြီးသွားနိုင်ပြီးအနှစ်20အတွင်းအမြင့်ဆုံးစင်တီကျော်သွားနိုင်ပါလေ1989မြည်ဟာ1413စင်တီမီတာထိမြင့်တက်ခဲ့တယ်လို့သိရပါတယ်ပြည်သူတွေအများစုပိတ်မိနေတဲ့နေရာဟာရန်ပူရောက်ကွက်မှာရှိတဲ့မာမကဘုံကြီးကျောင်းချက်ပေါင်ချံရဝံနှစ်ချင်းဖျားကြောင်ကံတော်ရံမဖုန်ကြီးကြောင်လေကုန်းရက်ကွက်မြားစီတီဖုန်ကြီးကြောင်မြို့တကြီးရမှာရှိတဲ့စိန်လက်ကံလန်းတို့မှာပြည်သူတွေပြည်မိနေပါတယ်ဒေသခံတို့ကရဝံဖျားကြောင်ရဲ့မှာကိုဝန်ဆောင်တယောက်မိဖွားကျင်တို့ဘိုင်းနာနေတာဘသူမှလည်းဆက်သွယ်မရဘူးလို့ဆိုပါတယ်ကံတော်ရံမထဲမှာလည်းတက်ကြီးပိုင်းဖို့ဖွာတော့နဲ့ခလင်းနှူပြိမ့်နေတယ်ဆိုပါလေကြက်ပေါက်ချမ်းနဲ့ရံပူရက်ွက်တွေမှာလမ်းပေါ်မှာရေမြင့်ခုနှစ်ပေနီးပါးရှိနေလို့ဆက်လေတွေလိုအပ်ပြီးလူငယ်အားလည်းမလုံလောက်ကြောင်းလက်ရှိမှာပြည်သူတစ်ထောင်ကျော်ကိုဘေးလွတ်ရာနေရာကိုပို့ဆောင်ပေးနေရကြောင်းသိရပါတယ်
နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်။ကြာပြီနယ်လွိုက်ကော်မှာတိုက်ပွဲဆောင်ချိုနေရမပြန်နိုင်သေးဘူးလို့သိရပါတယ်။ကြာပြီနယ်လွိုက်ကော်မှာဖြစ်နေတဲ့တိုက်ပွဲတွေကြောင့် ဒေသခံချိုကနေရမပြန်နိုင်သေးဘူးလို့တိုက်ပွဲဆောင်တို့ကပြောပါတယ်။ရိုက်ကော်မျိုးချိုးနေရာတွေမှာတော့နေထိုင်လို့ရပြီဖြစ်ပါတယ်။မိမိတို့နေနေနဲ့မီးလောင်ပျက်စီးသွားပြီးတော့နေရအပြတ်ဘုံမဖြစ်နိုင်သေးဘူးလို့ဆိုပါတယ်။ရိုက်ကော်တိုက်ပွဲဆောင်တို့ကရိုက်ကော်ကိုမပြန့်တာခဏလာလောက်တော့ရှိနေပြီ။ချိန်နေလဲဘာမှမသိရဘူး။အခုရိုက်ကော်ရောက်နေတာမဟုတ်ဘူး။ဝေးကိုရောက်နေ။စစ်ဆောင်ရင်ကြောင်နေ
နေထားလဲဆိုရင်တော့ရတဲ့နေရာလေးလည်းရှိတယ်မရတဲ့နေရာလေးလည်းရှိတယ်အခုချိန်ဒီပြန်ဖို့အစီအစဉ်မရှိသေးပါဘူးအားလုံးငြိမ်းချမ်းပြီဆိုမှအားလုံးအေးအေးချမ်းချမ်းနေထိုင်လို့ရပြီဆိုမှပြန်ဖို့စဉ်းစားထားတယ်ပြောပါလိမ့်ပြီးခဲ့တဲ့2023နိုဝင်ဘာ17ရက်နေ့ကကင်းရင်တပ်ပေါင်းစုတွေကစတင်ပြီးတော့ဘိုင်ကောမှာတိုက်ပွဲတွေစတင်ခဲ့ပါတယ်ဘိုင်ကောမှာတိုက်ပွဲတွေပြင်းထန်ဖြစ်ပွားခဲ့ပြီးမြို့ခံတွေဖေးလို့ရထွက်ပြေးတဲဆောင်ခဲ့ပါတယ်အဲ့ဒီစစ်စင်ရေးမှာကင်းရင်တပ်မတော် KA ကင်းရင်မျိုးသားကာကွယ်တပ် KND ရဲ့ကင်းရင်ပြည်လူမျိုးပေါင်းစုံပြည်သူလူမျိုးရေးတပ် KNPLF ဒီမော့ဆို PDF ရိုက်ကော PDF မိုးပြက် PDF ဖဲကွန် PDF တရင်နဲ့ရှမ်းတောင် PDF တို့ပါဝင်တိုက်ခတ်ခဲ့တယ်လို့သိရပါတယ်နဖတ်တိုက်ပွဲတွေအပြင်းထန်ဖြစ်ပွားပြီးနောက်တိုက်ပွဲရှောင်တွေဟာရှမ်းပြည်နယ်တောင်ပိုင်းကိုတင်းချောင်လာမှုတွေရှိပါလိမ့်လက်ရှိတိုက်ပွဲရှောင်အချို့ကတော့နေရပြန်နေပြီလို့သိရပါလိမ့်လိုင်ကော်မျိုးကိုအောက်ချုပ်ရန်နေရာတွေပြန်လည်လည်ပတ်နိုင်ဖို့ဌာနဆိုင်ရာဝန်ထမ်းတွေကလာမယ့်ဩဂုတ်လတွင်ပြန်လာဖို့ညွှန်ကြားထားတယ်ဆိုပါလိမ့်ဇူလိုင်လ1ရက်နေ့မှစတင်ကတောင်ကြီးလိုင်ကော်ခီးသက်ရင်လိုင်ပြန်လည်ပြည့်စွဲဖို့ညွှန်ကြားထားကြောင်းသိရပါလိမ့်လိုင်ကော်မျိုးတိုက်ပွဲရှောင်တို့ကကျွန်တော်တို့လည်းမနေဘူးဗျကျွန်တော်တို့လည်းတခြားတဲ့နေရာမှာဟိုဘက်နဲ့ကဘာဖုံးဆက်တယ်မှမရဘူးအချိန်လေးကောင်းမကောင်းလဲမသိရဘူးကိုယ့်အိမ်တော်ရှိသေးရလားမသိဘူးလို့ပြောပါလိမ့်လက်ရှိအချိန်ဒီလိုင်ကောင်မျိုးမှာတစ်ဖက်နဲ့တစ်ဖက်အပြတ်အသတ်တိုက်ခိုက်နိုင်ခြင်းမရှိသေးပဲမကြာခဏတိုက်ပွဲတွေသာဖြစ်ပွားနေတယ်လို့ဆိုပါတယ်နှစ်ဖက်တိုက်ပွဲတွေကြောင့်လိုင်ကောင်မျိုးကံပြည်သူ4000နီးပါးနီးစပ်ရာရှမ်းပြည်တောင်ပိုင်းပင်လောင်းစီဆိုင်ညောင်ရွှေတောင်ကြီးအစရှိတဲ့ဒေသတွေကိုပြောင်းရွှေ့ခဲ့ရပါတယ်လိုင်ကောင်မျိုးမှာပုံမှန်ခြေနေတိုင်းပြန်လဲတည်ငြိမ်အေးချမ်းလာပြီလို့နာဆာကဇွန်လ15ရက်နေ့မှာထုတ်ပြန်ထားသလိုနေရပြန်လာတဲ့တိုက်ပွဲရှောင်တွေနေရာချထားရေးစီစဉ်ပြီးလျက်ရှိတယ်ဆိုပါတယ်ဒါပေမဲ့တချို့တိုက်ပွဲရှောင်တွေကတော့လုံခြုံရေးစိတ်မချရသေးတဲ့အတွက်နေရပြန်ဖို့အခက်အခဲရှိနေတယ်လို့ပြောပါတယ်နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်ချင်းပြည်နယ်ဖလန်းကိုကလေးနယ်ကစစ်ရှောင်သူ2000ဝန်းကျင်လောက်ရောက်ရှိနေတယ်လို့သိရပါတယ်ချင်းပြည်နယ်ဖလန်းကိုရောက်ရှိနေတဲ့စကန်းတိုင်းကလေးနယ်ကစစ်ရှောင်2000ကျော်ရှိပြီးခက်ခဲတွေကြုံတွေ့နေရတယ်လို့ DBB သတင်းဖို့ရသိရပါတယ်။ကလေးမြို့နယ်တောင်ပိုင်းနဲ့မြောက်ပိုင်းမှာတိုက်ပွဲတွေပြင်းထန်နေ2023နှစ်ကုန်ပိုင်းလောက်ကစပြီးဒေသခံပြည်သူတွေဟာချင်းတောင်ပေါ်ဖလန်းမြို့နယ်တဲကိုဆစ်ဆောင်လာတာဖြစ်ပါတယ်။ချင်းမြို့သားဖွဲ့ချုပ် CNO CNF ကဖလန်းမြို့နယ်တွင်မှာကလေးတောင်ပိုင်းမြောက်ပိုင်းကပေါ်ဘက်ကဆစ်ဆောင်2000လောက်ရှိပါတယ်။6နှစ်ယောက်ကလေး200ကျော်300လူကြီးကလည်း200ကျော်လောက်ရှိပါတယ်။လက်ရှိသူတို့အတွက်စီစဉ်ပေးနေပါတယ်ပြောပါလိမ့်စစ်ပေးဆောင်စခန်းတွေမှာနေထိုင်တဲ့စစ်ပေးဆောင်တွေဟာအလောက်ကိုင်းလည်းမရှိတဲ့အပြင်စားရေးတောင်ရေးလည်းနေထိုင်ရေးအကုန်လုံးခက်ခဲနေတယ်လို့ဆိုပါတယ်စံစီစားငွေရေးကြေးထောက်ပံ့ပေးတာတော့တနိုင်သလောက်ရှိပါတယ် NGO ဖွဲ့စည်းတွေပါစေဝါတွေဝယ်ပြီးစီရင်ဆရာဆရာမတွေနဲ့ကျန်းမာရေးဆောင်ရွက်မှုပေးထားပါတယ်ပြောပါလိမ့်စစ်ဆောင်ပြည်သူတွေဟာအခုမိုးရသည့်ကာလမှာမိုးကစားနေခါနဲ့တောက်သုံးရေမလုံလောက်မှုတွေကြုံတွေ့နေရတယ်လို့ဆိုပါတယ်